ဖေဖော်ဝါရီ1ရက်နေ့မှာပြုတ်လုပ်မဲ့အတန်တိတ်တပိတ်မှာပူပေါင်းပါဝင်ခြင်းမပြုဘဲစစ်ကောင်စီကလိုက်လံကြေညာနေပြီးအဲ့ဒီနေ့မှာဈေးဆိုင်တွေဖွင့်ဖို့အတင်းအကျပ်လက်မှတ်ထိုးခိုင်းနေပါတယ်စစ်တပ်ကတိုင်းပြည်အာဏာသိမ်းယူခဲ့တာတစ်နှစ်ပြည့်မဲ့ဖေဖော်ဝါရီ1ရက်နေ့မှာမနက်စင်နာရီကနေညနေ4နာရီအထိအပြင်းမထွက်တဲ့အတန်တိတ်တပိတ်ပြုတ်လုပ်ကြဖို့တော်လှန်ရေးအင်အားစုတွေကနှိုးဆော်ထားကြတာပါရန်ကုန်မှာစီပင်ဝန်ထမ်းတွေကဈေးဆိုင်တွေကိုစိုင်းဖွင့်ပါမယ်ဆိုတဲ့ဝန်ခံကတိလာထိုးခိုင်းတယ်လို့ရန်ကုန်ကစက်ပစ္စည်းအယောင်ဆိုင်ရှင်တို့ကအခုလိုပြောပါတယ်ဟောဟောစီပင်ကရောက်လာတာစီပင်ကမရောက်တော့လို့ရှိမယ်မရောက်တော့ရောက်လာပြီးလက်မှတ်ထိုးခိုင်းတော့ဗောသူတို့အဲဒီစာရွက်တွေပေါ်မှာစာလက်မှတ်ထိုးခိုင်းပြီးတော့ဒီစာရွက်ထိုးပြရပါလဲဆိုတော့ဟိုအဲဒီနေကြရင်မထွက်ကြဘူးတဲ့အခုလိုစိုင်းဖွင့်ဖို့အဲဒီဝန်ကုတ်တီတာတွေပါရင်းညာတမိုးခေါတာတွေပါရင်းညာမလို့ဘူးအဲ့လိုလာပြောတာပေါ့နောက်ပြောပြီးတော့လက်မှတ်ထိုးပြပါဆိုပြီးတော့အဲ့လိုပေါ့အတန်တိတ်တပိတ်မှာပါဝင်တာလှုံ့ဆော်တာတွေလုပ်ရင်ပြစ်ဒဏ်ကြီးလေးတဲ့ပုံမှန်တွေနဲ့အရေးယူမယ်လို့စစ်ကောင်စီကပြီးခဲ့တဲ့ဇန်နဝါရီ25ရက်နေ့ကထုတ်ပြန်ပါတယ်။ဒါအပြင်ပြစ်မှုနဲ့ဆိုင်တဲ့ပစ္စည်းတွေကိုလည်းနိုင်ငံတော်ဘဏ္ဍာအဖြစ်သိမ်းဆည်းမယ်လို့ချိန်ချောက်ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းရက်ဆောက်မြို့မှာလည်းလာမယ့်နှစ်ပတ်အတွင်းဆိုင်တွေမပိတ်ဖို့ရဲနဲ့အုပ်ချုပ်ရေးပိုင်းကလိုက်ဖိအားပေးနေတယ်လို့မြို့ကန်တူကအခုလိုပြောပါတယ်။ဒီရက်ကအုပ်ချုပ်ရေးပါမယ်၊စီပင်ပါမယ်၊ထွေးပါမယ်အဲ့ဒါအဖွဲ့တော်ကကျွန်တော်တို့ဒီ base line တော့ရှာဖို့အခုရှိနေပေါ့နော်တို့ဒီကိုလည်းမဲ့တဲ့ထောက်ကနေပေါ့။ဟိုနှစ်ပတ်တော့မဖြစ်မနေဖွင့်ပြီးပေါ့နော်ဒီလောက်ကနှစ်ပတ်တော့ဖွင့်ပြီးရတယ်ဗျအဲ့လိုလိုပေါ့လေဗျာ။မနစ်ကလုတ်ခဲ့တဲ့အတန်တိတ်တပိတ်နှစ်ကြိမ်စလုံးမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကပိတ်ထားတဲ့ဆိုင်ငန်းတွေရှိကပစ္စည်းတွေကိုသိမ်းဆည်းတာဖျက်ဆီးတာနဲ့ဖိအားပေးအရေးယူတာပြီးလုတ်ခဲ့ပါတယ်။ဒီတစ်ကြိမ်မှာတော့အတန်တိတ်တပိတ်မလုတ်ခင်ကတည်းကအခုလိုလိုက်လံဖိအားပေးလက်မှတ်ထိုးခိုင်းနေတာပါ။ရန်ကုန်မြို့ကစက်ပစ္စည်းဆိုင်ရှင်တို့ကတော့ဖျားပေးအချက်ကင်လို့လက်မှတ်ထိုးပေးလိုက်ရပါမယ်။အတန်တိတ်တပိတ်မှာဘလို့ပါဝင်မလဲဆိုတာအခုလို့ပြောပါတယ်။ဟိုကတော့လေဒီမှာနေနေရတဲ့ပြုနေရတဲ့အတိုင်းတော်ပေါ်မှာတော့လေအမှန်တော့လေအဲ့ဒီနေ့ကျရင်တိုင်ပိတ်မလို့ပဲ။တိုင်ပိတ်မလို့ပါဘူးအကုန်လုံးစီစဉ်ထားပြီးသား။ဒါပေမဲ့သူတို့အခုလိုမျိုးအတင်းဖျားပေးပြီးတော့လက်မှတ်ထိုးခိုင်းပြုခိုင်းလုပ်ခိုင်းပြီးတော့အဲ့လိုအင်အားကြီးပုံပြီးတော့လုပ်တယ်ဆိုတော့လေဟိုကြည့်တော့တော့တကားလေးတစ်ချက်ဖွင့်လာပြီးလာမှာပေါ့။အဲဒီမှာတော့ဘလို့ချင်တာလို့ဘောရကိုတို့ရှင်ပဲကြည့်ကြည့်ပါပဲကြည့်ကြည့်အဲ့ဒီနေ့ကတော့နားတဲ့သဘောမျိုးပဲပေါ့။အခုလိုစစ်ကောင်စီကအပြင်းထန်ဖိအားပေးချိမ့်ချောက်နေတာဟာလူမှုအပေါ်လှုပ်တက်တဲ့သူတို့ရဲ့တခုတည်းသောနီလန်ဖြစ်တယ်လို့မန္တလေးမြို့မှတပိတ်ကောင်းဆောင်ဒေါက်တာတေဇာဆန်းကပြောပါတယ်ဒီအကြံဖက်ဆေးအုပ်စုကသူတို့လှုပ်တက်တဲ့လူမှုလှုပ်ရှားမှုတွေအပေါ်သူတို့လှုပ်တက်တဲ့တခုတည်းသောနီကဒါပါပဲပြည်သူလူထုကိုကြောက်အောင်ခြောက်မယ်ဟဲ့လားဖိနှိပ်မယ်အင်အားသုံးမယ်ပေါ့ဗျာနော်ဒါပါပဲအခုလည်းပဲသူတို့အင်မတန်ကြောက်တာဘူးတနိုင်ငံလုံးပြည်သူတစ်ရက်လုံးပါဝင်တဲ့လှုပ်ရှားမှုကြီးကိုသူတို့အင်မတန်ကြောက်ပါတယ်ဒါကြောင့်သူတို့နော်သူတို့လောက်တက်တဲ့တခုတည်းသောနီးဖြစ်တဲ့ကြောက်အောင်ခြောက်တဲ့သဘောပဲဖြစ်တယ်ဒါပဲသူတို့လောက်မှာသို့တော့ကျွန်တော်တို့ပြည်သူကနော်ကြောက်တက်လန့်တက်ရင်ဒီတနစ်ဆိုတဲ့ဒေါ်လာရင်းတောင်ဖြစ်လာမှာမဟုတ်ပါဘူးကျွန်တော်တို့ကြောက်တက်ရင်ဒီခီးကြီးကိုမစူးမထွက်လာမှာမဟုတ်ဘူးပြီးခဲ့တဲ့အတန်တိတ်တပိတ်နှစ်ကြိမ်စလုံးမှာတနိုင်ငံလုံးအနှံ့ပြည်သူပါဝင်မှုအားကောင်းခဲ့လို့အောင်မြင်ခဲ့တဲ့အစဉ်လာရှိထားပါတယ်အခုတစ်ခေါက်မှလည်းစစ်တပ်ကအာဏာသိမ်းခဲ့ပေမဲ့ပြည်သူတွေကသာအမှန်တကယ်အုပ်ချုပ်နေတယ်ဆိုတာပြသကြဖို့နဲ့လူမှုကိုယုံကြည်လို့အတန်တိတ်တပိတ်ပြုလုပ်ဖို့တိုက်တွန်းတာဖြစ်တယ်လို့ဒေါက်တာတေဇာဆန်းကပြောပါရခင်ဗျာ